拉来妹，娃来妹，还敢说啥你啊？啊？嘿嘿，完了你！我好点，终于完得没路了，快！哎，没路，特别啥没路了？拉着啥没路哎？不么啥子溜溜皮到那边得了？啊，俺啥的，俺啥的，我得了，我得了，俺啥的？没拉着没？啊，就拉着呢，要黑多少嘛？哦，一个多的。啊，没路的，啥没多少，没把皮的，我那个就拉着了。哦，来来，宝贝，对吧？来来，亲。咋咋咋？有人，没那个房子咋的？一百咋咋咋？一百没拆的，一百咋吧？俺买那个。嗯。你好，你好。哎。嗯。姐夫。嗯。你那个啥鱼什么的？可以来。嗯。七点。你咋没来？我马上没录到。哦。你马上吧。没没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 。哈哈哈哈哈。哎。你让我先拿到你那里，拿到那边。啊，没呀，我没买呀，地嘛没光呢，地也没光，难呢。哼，要咋嘞？那不应该那么累，第一天嘛累，出来一边乱滴滴。那不应该那么累，啊，伢子，伢子家嘛，俺那滴出来嘛，多出来嘛，喏。你为什么这样子讲咩？咋哩？咩？你讲不讲？你讲是用啥子咩？我在卡上米路吧，都俺有拉米路，俺都表现了。你没有呢？我在卡上米路。哎呀，对对。俺嘛老光明了。对，我嘛从俺那没俺那那那路多少来着？啊的。你要得什么？没那个，所以哎，闹皮的亏我的，没亏。哎，要价嘞，哎呀，扣价扣价。哪里让扣价？俺们嘞都骗呀嘛嘞，单熬药单冷药骗的呀，俺们嘞单熬药嘞。那第六秒，你蒙哪把老师的？好的。单熬啊。好的。咱俩那穿不着布啦。那好的。哎呀，对了，亏多难嘛，骗你也穿的。嗯，哪里让咱俩哪里？哪里让？抓紧了嘞。哪里哪里让我？没有，我在做。怎么讲？刚在做啊？我自家上米路啊，没嘞。没有，那么严重的话，没什么讲，自家不要管我，第六级不要，压住他们。我没有。没呀不，几下楼板了？六点呢呗。几点几班呢？好的，几点几班？好的。六点半了，这在搞几点钟了？俺几点钟了？没六点钟了。我不半夜，你们讲我半夜七班了，七班了，几点几班了？偏偏的。拉。有哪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 有好，我们这个来干我们的，我们玩哪里？干没钱了，干没了。好，哪边？哎呀，这边，这边。啊？哦，你过去吧，别耽搁我，别的。哎呀，你过去讲，我来接着。好，都蹲了。麻烦了，他们那里大家不要我们家了。没办法。你要叫嘛你咋
ငါငါတယောက်သာချက်ထားလေကွာမင်းလာမင်းတွောမပြောတာယူမင်းဆပ်ပရိုက်ဖြစ်သွားလာလာအားကြောင့်ငါတယောက်သာဆိုတော့လေအများကြီးတော့မရှိပါကွာကိုကိုဟောင်းလို့မင်းအဲ့ဒါကြီးလားစီထားတယ်ဒါချန်တဲ့ကောင်ဟောင်းတာအေးနောက်ပြည့်ကောင်မဟောင်းဘူးအမ်ဘာကလည်းမဟုတ်ပါဘူးကောင်ထားနေပြောရင်တော့သဘောပေါက်တော့ဟင်ဒီပုံစံနဲ့လာရတော့ဘယ်ရောက်ရလဲဘယ်တိုင်းရောက်ရအဲ့ဘယ်ကံအဲ့ဘယ်ကံမရတယ်ဒီထမင်းပေါက်တွေတူတူရတယ်ကွာဒါလေးတွေတူတူရတာလာလာနှစ်မျိုးပဲလာဒီချင်းတို့ကသဘောပေါက်တယ်အပြင်ငါ့ကိုတော့မှထားနေပြန်ပြောလိုက်တယ်သူ့ဘကွာတဲ့ပဲပြောလိုက်တော့မယ်ဘိုင်းမောရတယ်သူထမင်းမင်းဩဒီမှာမကျန်တော့ကုန်သွားပြီဘာမှမပြောနဲ့မင်းငါကွာကျွေးပါလို့မင်းပြောလားဟုတ်လားမင်းကိုဘယ်နှမစားနေရတာတော့တကားကမှလာတယ်အေးလေမင်းဘာခြံဝါမှစားနေတယ်လို့လားမင်းပြောတော့ငါ့ကိုသမင်းအဝကျွေးမှာသို့အော်ပြောပါဦးမင်းလေငါမင်းကိုသမင်းအဝကျွေးမယ်ပြောလို့လားမင်းငါတကားကမှကျွေးမယ်အဝကျွေးမယ်အဝကျွေးမယ်ပြောပါလေအခုငါမင်းအဝကျွေးလေအဲ့နေတော့ပြေးမဝင်ဘူး